အဲ့တော့ဒီနေ့ကျွန်တော်တင်ပြsorry ပါအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ပြောပြချင်တာကတော့ကျွန်တော် nomenclature မှာပါတယ်ကျွန်တော်တို့တခါလေကျွန်တော်တို့က nomenclature မှာ abbreviation တွေပါမယ်တခါလေကျွန်တော်တို့ရဲ့ symbol တွေအကြောင်းကိုပါမယ်ပေါ့နော် symbol တွေကဘာသုံးတယ်ဆိုတော့ thesis မှာပေါ့နော် symbol တွေပါမယ်ပြီးရင်ခုနabbreviation အတူကောက်တွေပေါ့နော်ကျွန်တော်တို့ဥပမာ FA ဆိုတာဘာလဲနော်ကျွန်တော်တို့ဒါမျိုးပေါ့နော် CIA ဆိုတာဘာလဲပေါ့နော်အဲ့လိုအတူကောက်တွေအဲ့ဒီအတူကောက်တွေကိုကျွန်တော်တို့ကပြန်ရှင်းပြရတဲ့ဟာကို nomenclature ထဲမှာထည့်တယ်ပေါ့နော်အဲ့တော့ကျွန်တော်က nomenclature မှာခုနအတူကောက်တွေကိုနောက်ဗီဒီယိုမှာပြောပြပြီးတော့ဒီမှာကျတော့ကျွန်တော်symbol တွေထည့်တဲ့ဟာကိုကျွန်တော်ပြောသွားမှာပေါ့နော် symbol တွေထည့်ပြီးတော့ကျွန်တော် nomenclature ပြန်လုပ်တယ်ပေါ့ကျွန်တော်စလုံးမမှာနေပြီတယ်နော်အဲ့တော့ nomenclature ဟုတ်ပြီစလုံးပေါင်းမာဂျင်ကလည်းကျွန်တော်တို့စစ်လို့ရပါတယ်နော်အဲ့တော့ကျွန်တော် select ပြီး nomenclature sorry select တော့ပြီးနေအဲ့တော့ကျွန်တော်ကဥပမာကျွန်တော် insert ပေါ့နော်ကျွန်တော်သုံးလိုက်တဲ့ symbol တစ်ခုဥပမာကျွန်တော် omega ကိုသုံးလိုက်တယ်ဘာအတွက်သုံးမြန်ကျွန်တော်ပြီးကြရင်omega ကိုကျွန်တော်သုံးလိုက်တယ်ပေါ့နော်သုံးလိုက်ပြီးကျွန်တော်ဘာလုပ်လဲဆိုတော့ select ပေးတယ်ကျွန်တော် omega ကိုသုံးလိုက်တယ်ပေါ့နော်ဒီခုthesis ရဲ့ paragraph တစ်ခုထဲမှာ omega ကိုသုံးလိုက်တယ်သုံးလိုက်ကျွန်တော် reference ကိုသွားတယ်ဘာလုပ်လဲဆိုရင်ကျွန်တော်ဒီမှာဆိုရင် mark citation ကိုကျွန်တော်ထည့်လိုက်ပါ mark citation omega ကိုတော့ကျွန်တော်သုံးနေပြီတဲ့အဲ့တော့ကျွန်တော် omega ကိုသုံးတာကိုဘာအတွက်သုံးတာလဲကျွန်တော် omega ဟိုပါ omega ဆိုတဲ့အတွက်ပေါ့ဗျာအဲ့ကျွန်တော်သုံးတယ်ပေါ့နော် omega ဆိုတဲ့အတွက်ကျွန်တော်သုံးတယ် mark လုပ်လိုက်မယ်ကျွန်တော် omega ဆိုတဲ့အတွက်ကိုသုံးတယ်ပေါ့နော် close လုပ်တယ်ပေါ့နော်အဲ့တော့ကျွန်တော်နောက်တစ်ခုဒီမှာ numerating character တွေပေါ်လာရင်ဘာမှပူစရာမရှိပါဘူးကျွန်တော် numerating character ကိုပြန်ဖြုတ်လိုက်မယ်ဟုတ်ပြီကျွန်တော် omega ကိုသုံးပြီးသွားပြီအဲ့တော့ omega ဆိုတာ omega ဖြစ်တဲ့အကြောင်းကျွန်တော်ပြောပြီးသွားပြီနောက်တစ်ခါထပ်ပြီးတော့ကျွန်တော်သုံးမယ်ပေါ့နော် insert ကျွန်တော်ဒါ symbol တွေပေါ့နော် symbol တွေသုံးတဲ့အတွက်ကျွန်တော်ဒီတစ်ခါကျွန်တော်ဒီဟာသုံးတယ်ပေါ့ yan sign ပေါ့နော်ကျွန်တော် yan sign ကို yan အနေနဲ့မသုံးဘူးကျွန်တော်တခြားအနေနဲ့သုံးမယ်အဲ့တော့ကျွန်တော် select ပေးတယ်ကျွန်တော် reference ကို click တယ် mark citation ထည့်တယ်ကျွန်တော် yan ကိုကျွန်တော်ပါသုံးလဲဆိုတော့ yuan အနေနဲ့သုံးမယ်ဗျာ yuan ကျွန်တော်လှုပ်ရှားလုပ်မယ်ပေါ့နော်တဘော close ပြင်ကျွန်တော် home tab ကိုပြန်သွားတယ်ကျွန်တော် numerating character လေးကိုပြန်ဖြုတ်တယ်ပေါ့နော်ဒီ show and hide to လေးပေါ့နော်ပြန်ဖြုတ်ပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့ဒီလိုမျိုးကျွန်တော် paragraph တွေထဲမှာသုံးခဲ့ပေါ့နော် paragraph တွေထဲမှာ inside the paragraph เนาะ paragraph တွေထဲမှာကျွန်တော်အထက်ကစာသားတွေထဲမှာကျွန်တော်တို့ရေးခဲ့ကြတယ်ပေါ့နော်အဲ့မှာကျွန်တော် nomenclature ဆိုတဲ့ဟာကိုကျွန်တော်လုပ် control C ကျွန်တော်ယူခဲ့မယ် nomenclature ကိုကျွန်တော်ဘယ်မှာလုပ်မှာလဲကျွန်တော်တို့ nomenclature list of table လို့ဆိုတော့ကျွန်တော်တို့ထိတ်ဆုံးပါပေါ့နော် condense တွေပြီးလုပ်ခဲ့ကြတဲ့သဘောပေါ့နော် control V လုပ်တယ်ပေါ့နော်ကျွန်တော် reference ကိုကျွန်တော် click လိုက်မယ်အခုပြီးရင်ပါလဲဆို insert table of authority ကိုကျွန်တော်ရေးတယ် case တွေကိုကျွန်တော်ရွေးလိုက်မယ်သဘောอ่ะပြီးရင်ကျွန်တော် okay နှိပ်လိုက်မယ်ဘာရလဲဆိုတော့ဒီမှာဆိုရင်ကျွန်တော်ရဲ့y yuan ဆိုတာဒါပါဆိုပြီးတော့ကျွန်တော်တန်းရတယ်ပေါ့နော်ဆိုတော့ဒီလိုလောက်ချင်အပြင်ကျွန်တော်တို့က nomenclature တွေကိုအလွယ်လုပ်လို့ရဒီ case ကဖြတ်ပလိုက်လို့ရပါတယ်ကျွန်တော်တို့က okay ကျွန်တော်ဟုတ်ပြီကျွန်တော် insert table ကျွန်တော်လုပ်ပြမယ် tab leader ကိုကျွန်တော် name လုပ်လိုက်မယ်ဗျာ tab leader name လုပ်လိုက်မယ်ကျွန်တော်ဟုတ်ပြီအဲ့တော့ keep original formatting okay ကျွန်တော်တို့က modify เนาะဒါတွေကတော့ဝင်ပြီးတော့ကျွန်တော်တို့လုပ်ကြည့်လို့ဘာတွေလုပ်လို့ရသေးလဲပေါ့เนาะသူရဲ့အားတွေကိုကျွန်တော်တို့ကလုပ်ကြည့်မယ်ပေါ့เนาะအဲ့တော့ကျွန်တော် okay နှိပ်လိုက်မယ်ပေါ့เนาะလောဆယ်ဟောဒီမှာ tab leader ကပြန်ဝင်သွားတယ်ကျွန်တော် okay နှိပ်လိုက်မယ်အဲ့တော့ဒီအခြေအနေလေးကိုရမယ်ပေါ့เนาะဒီအခြေအနေလေးရတယ်ဆိုရင်ကျွန်တော်ဒါဆိုရင်ဒီအောင်မှကျွန်တော်တို့ကဟုတ်ပြီကျွန်တော်တို့က copy ကူးမယ်တဘောကเนาะအဲ့တော့ကျွန်တော်တို့ကဒီဟာကို nomenclature အမြန်လုပ်လို့ရတယ်ပေါ့เนาะအမြန် nomenclature အမြန်လုပ်တဲ့နည်းပါဒါကတော့ဟိုဒါပြီးမှကျွန်တော်တို့ကဒီဟာလေးကို format လုပ်တယ်ဆိုရင်အဲ့တော့ Solora ကကျွန်တော်တို့ကဒီ
နီးနဲ့ကျွန်တော်တို့က nomenclature เนาะကျွန်တော်တို့ရဲ့ thesis ရဲ့ဘာတွေသုံးခဲ့လဲဆိုတော့ဟာတွေကိုလုပ်လို့ရတယ်နောက်ထပ်ဗီဒီယိုမှာကျွန်တော် abbreviation ပေါ့နော်အတူရုပ်ခေါက်တွေကိုဘယ်လိုဒီထဲမှာ nomenclature အောက်မှာဘယ်လိုလာရေးမလဲဆိုတာကိုကျွန်တော်ဆက်ပြီးတော့ပြောပြသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်